2023နောက်က3ဆိုတဲ့ကဏ္ဍလေးရဲ့ prophetess ကိုကျွန်မပြောချင်တာဖြစ်တယ်2022ပြီးသွားတဲ့အခါမှာ2023နောက်ကကဏ္ဍနေရပြောင်းသွားနေတာဖြစ်တယ်3ဆိုတဲ့ကဏ္ဍကကျန်းစာမှာအချိန်ပေါင်း26ချိန်အထက်ရေးထားတာကိုကျွန်တော်တွေ့ရတယ်3ဆိုတဲ့ကဏ္ဍကကျွန်တော်တို့အတွက်ရည်ရဲ့အရေးကြီးတဲ့တော့ချက်ရှိတယ်3ဆိုတဲ့ကဏ္ဍကဖခင်ရဲ့နံပါတ်ဖြစ်တယ်ယနေ့3ဆိုတဲ့ကဏ္ဍကခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်3ပါးသလုံးတဝရဖြစ်တဲ့နေ့ဖြစ်တယ်3ဆိုတဲ့ခဏကကျမတို့ကဖခင်နဲ့သလုံးတဝတဲ့နေရမယ့်နေ့ဖြစ်တယ်ဟာလေလုယာအာမင်အဲ့တော့3ဆိုတဲ့ခဏကအရင်ထူးဆန်းတာနောက်တစ်ခုကဖခင်ကခမီးတော်သားတန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်3ပါးသလုံးတဝရဖြစ်ုံသာမကပဲနဲ့လူကိုဖန်ဆင်းတဲ့အခါမှာလေဖခင်ကနော်ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ရဲ့3ခုနဲ့ဖွဲ့စည်းထားတယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ဒါကျမတို့ရဲ့အသက်တာမှာဖခင်ဖန်ဆင်းထားတဲ့အပိုင်း3ခုလည်းရှိအဲ့ဒါကဘာလဲဆိုရင်ဒီအသက်ရဲ့ပစ္စုပန်ရဲ့အနာဂတ်ဟာလေလုယာဖယားခင်ကယနေ့တည်းအပြစ်ကိုခွန်လွတ်တဲ့အခါမှာအပိတ်ကအပြစ်ယခုပြစ်အနာဂတ်အပြစ်တွေအလုံးဖယားခင်ကကားတိုင်းမှာတိတ်ခံခဲ့ပြတာဖြစ်တယ်ယေရှုကအသက်30မှာအဖေးအလုပ်တွေလုပ်ခဲ့တယ်အဖေးလက်သမားဖြစ်တော့နော်ဘီဒိုတွေစပွဲတွေခုံတွေလုပ်ခဲ့တာယေရှုကအသက်30နှစ်ထိဒါမဲ့အသက်33အဲ့ဒီ3နဲ့အတွင်းတော့ယေရှုဘာလုပ်လဲကမီးတော့ကောင်းကင်ဖခင်ရအလုပ်ကိုလုပ်ခဲ့တာဖြစ်တယ်။အဲ့ဒီယေရှုသုံးနှစ်ပဲအလုပ်လုပ်တဲ့အခါမှာလဲဘာကိုအဓိကလုပ်လဲသိလား preaching teaching healing and deliverance ဒီသုံးခုပဲအဓိကလုပ်ခဲ့တာဖြစ်တယ်။အရာတစ်ခင်မှာသူ့ရဲ့နံပါတ်တွေရှိတယ်။ဒီနေ့ကျွန်တော်တို့ဒါဖခင်ရဲ့နံပါတ်တွေကိုတီးဖို့လိုတယ်။သုံးရမြောက်တဲ့နေ့မှာယေရှုရှင်မြန်ထမြောက်လာတာဒီနေ့ကျွန်တော်တို့ကယ်တင်ခြင်းရဖို့ဖြစ်တယ်။သုံးရမြောက်တဲ့နေ့ဟာအရာရာအလုံးထလာမယ့်နေ့ဖြစ်တယ်။သုံးရမြောက်တဲ့နေ့ဟာသင်ဝမ်းမြောက်ရမယ့်နေ့ဖြစ်တယ်။သုံးရမြောက်တဲ့နေ့ဟာတရားထူးခြားမဲ့နေ့ရဖြစ်တယ်။ဒီ2023မှာယနေ့ဖခင်ကိုကျမတို့ပို့သိဖို့လိုတယ်။ဟာလေလုယာ။အရင်ကကျမတို့သိတဲ့ shadow christian လို့မရအောင် deep christian ဖြစ်ဖို့လို။ကျမ်းစာထဲမှာမာရိကဘလောက်တောင်တည်တယ်ဆိုရင်ယေရှုမမွေးခင်ကလေးကနေယေရှုဘသူဖြစ်လာမယ်ဆိုတော့ကောင်းကောင်းသိတာ။ဘသူကလားပြောပြလဲ။ကောင်းကင်သမန်ကလားပြောထားတာ။တင်ဘဝရဲ့မြန်ဆန်တဲ့ကောင်းချီးတင်လို့ချင်းတင်ဘေးအလူတစ်တဲ့ကိုပြောရမှာမဟုတ်ဘူး။ဖခင်ကိုတင်ပြောရမှာဖြစ်တယ်။တင်ဖျားချေရောက်လာတင်လူတယောက်ကလူတစ်ထောင်စားတင်တာဝန်ယူနိုင်တဲ့သူဖြစ်လာလိမ့်မယ်တင်ဖျားချေရောက်လာလေတင်ကတည့်ရဲ့ဘိတ်တိတ်ကတိတ်တိတ်လေးမဟုတ်တော့တင်ဘိတ်တိတ်ကတောင်းနေချီပိန်းနေချူကောင်းချီဖြစ်စေဘိတ်တိတ်ဖြစ်လာလိမ့်မယ်ဒါအရေးကြီးကဖျားချိန်ကိုတင်သိဖို့လိုအပ်တယ်အဲ့ကြောင့်ကျန်းစာချင်းမှာပြောတယ်လူငယ်တယောက်ကလူတစ်ထောင်ဖျားလိမ့်မယ်အားနေတဲ့သူအားတဲ့အားကြီးတဲ့သူဖြစ်လာမယ်တဲ့ဒီ2023မှာယနေ့တိကျွမ်းချင်းကိုပို့ပြီးမှယနေ့တိုးဝင်မှာနတ်ရှိုင်းစွာဖျားသိဖို့ဆုံးဖြတ်ချက်ချပါနံပါတ်1ဖျားအချိန် God timing ကိုသဘောပေါက်ပါဖျားအချိန်ကိုစောင့်ပါအိမ်မက်ကြီးမထားပါယူပေါင်းထားပါဖျားအချိန်ကိုလည်းသဘောပေါက်ပါလို့ကျွန်မပြောပြချင်နံပါတ်3တစ်ချက်ကဒီနေ့တင်းအတ္တရာထဲမှာဖျားကနေတော်ဆက်တဲ့သူဖြစ်ဖို့လိုတယ်မာရိကဘာကြောင့်ယေရှုကိုတော့ပြောလဲသိလား तू သိရလေဒါ तू သားဟာလားတော်ဆက်တယ်မိတ်ဆွေတော်ဆက်တဲ့သူအမြဲတမ်းအခွင့်အရေးပို့ရမှာဟာလေလုယာတင်ဖျားသားသမီးဖြစ်တဲ့တင်တော်ဆက်တယ်ဆိုတဲ့အခွင့်အရေးပို့ရမယ်အသင်းတော်နဲ့တင်ဗြဉ္ညင်ဖွဲ့ထားလေဆိုအသင်းတော်ကောင်းကြီးတင်ရမယ်ဒါကြောင့်အသင်းတော်ထဲမှာတင်တော်ဆက်ကြောင်းကိုတတ်တည်ပြပါအစေခံပါ